ဒီနေ့ချိန်ဆိုရင်မကြခင်ပြီးတော့မှာပါလို့တွေးပြီးတော့ပျော်ရွှင်ရတဲ့ချိန်ဆိုနောက်ရောက်လာအောင်မှာပါလို့မျှော်လင့်နေတယ်။လောကမှာတေချာတဲ့အရာမရှိဘူးဆိုတော့နားလည်ပြီးတော့ကိုယ်မှာရှိတဲ့အရာတွေကိုကျေးဇူးတင်အောင်မှတည်လာတယ်။မင်္ဂလာပါခင်ဗျာအခုနားဆင်နေကြတာကတော့ Wine for You ကိုပါဝင်ကိုနာလူတွေကိုစောင့်ရှောက်ပေးနိုင်တဲ့စိတ်အေးချမ်းတဲ့လူမင်းအဲ့လိုလူဖြစ်ရန်ကောင်းပါပဲနားဆင်နေများအားလုံးပဲမင်္ဂလာပါခင်ဗျာပတ်စဉ်တင်းတင်းလာပို့တော့နဲ့တောက်ကြနေကရှင်းနိုင်ရမှာဒစ်စပီးနဲ့ဝိုင်ဖော်ရောင်းနေကြိုးစိုးလိုက်ပါတယ်ကျွန်တော်တို့ရဲ့ဝိုင်ဖော်ရောင်းတော့ပရိသတ်တွေဘူးတူတာဖြစ်ပါကြောင်းရတယ်ပြင်းလူငယ်တွေစိတ်ဝင်စားတယ်ကြောင်းရတယ်ဒစ်စပီးန
ေးဖြတ်ခြင်းစိတ်ပြည့်စည်ခြင်းနဲ့သွေးတို့စည်းကြိုဖြစ်ခြင်းတို့ပုံမတွေ့ကြုံနိုင်ပါတယ်ခင်ဗျ။ဒါကကျွန်တော်တို့ရဲ့ကျန်းမာရေးအတွက်အန္တရာယ်ရှိစေနိုင်တဲ့အချက်တွေပဲဖြစ်ပါတယ်။အဲ့တော့ဒီနေ့ဒါအလုတ်ခွင်မှာပင်ပန်းနွမ်းနဲ့ကဲမြောင်အိပ်ဆက်ခြင်းနဲ့ဖြေလျှော်ခြင်းအားလည်းအကောင်းဆုံးချက်တစ်ချက်ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဒီနေ့ကိုညဘက်အချိန်9နာရီပြည့်အောင်အိပ်ဆက်ခြင်းနဲ့ကိုယ့်ကျန်းမာရေးကိုဂရုစိုက်ကြဖို့တိုက်တွန်းလိုက်ရပါတယ်ခင်ဗျာ။ဒါကတော့ကျွန်တော်ရဲ့ Info မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။လည်းမလွတ်ချပြီလို့ကျေးဇူးတင်ပါတယ်။စုပ်ပိုင်ထားပြီလို့ကျေးဇူးတင်ပါတယ်။ဒီလိုလေးပဲကိုဘွားရဲ့ကံကောင်းခြင်းလေးတစ်ခုဖြစ်နေပြီပေါ့။ထောက်ဆိုပြရစေ။နားဆင်လို့များခင်ဗျာ Wine for you နားဆင်နေလဲဆိုရင်တော့ပတ်စင်တင်းင်းလာဘော်တော်နဲ့တောက်ကြနေညာရှင်းနိုင်တယ်မှာ JBJ Wine Channel မှာစောင့်ကြည့်နိုင်တယ်လို့ Wine for you ရဲ့ site corner video နဲ့ special video တွေကိုလည်း JBJ Wine Channel Facebook page နဲ့ JBJ Entertainment YouTube Channel တွေမှာထုတ်လင်းပေးတော့မှာဖြစ်လို့ like and subscribe လေးလုပ်ပေးထားအောင်အမေးကြနေအောင်နော်။โอเคว่าကိုနာကံကောင်းခြင်းနဲ့အများဆုံးရှာတွေ့နိုင်ပါစေလို့ဆုတောင်းပေးနေတဲ့သရှင်လေးတစ်ပုဒ်နဲ့နှုတ်ဆက်ပေးလိုက်ပါတယ်ခင်ဗျာ။အားလုံးပဲ good night